တော့ဗောတော့အရန်ကြီးကိုစိတ်ညစ်ဖို့ကောင်းတဲ့အချက်မျိုးနဲ့တော့မကြုံမှုခဲ့ဘူးအချက်ဆိုတာကတော့ဗောလေလို့အသက်ရွယ်ပေါ်မူတည်ပြီးတော့အချက်ကပြောင်းလဲနေတယ်လို့ထင်ပါတယ်ဒီနေ့ဒီခါရဲမှာဗောတော့တော်တော်များပါဝင်နေပြီးဥဆောင်နေရောဒရိုက်တာတွေအကုန်လုံးကဗောတော့ညီမနဲ့မိသားစုလိုမျိုးဖြစ်နေတဲ့သူတွေကပြီးတော့ဆရာကျော်စိုးလေးဗောတော့ဦးမိုးဆိုလို့ရှိရင်လည်းညီမလေးကကျော်တကယ်ကိုမိသားစုအရင်ချလို့ဖြစ်နေပြီးတော့ဟိုတော်လည်းခင်ရပါတယ်ဆရာကလည်းဖိတ်ကျဲအတူပွဲလို့တက်ပြီးတော့အားပေးပေးပါအောင်ဆိုပြီးတော့ကျားတို့တက်ရောက်ကြတာပါရှင့်။အာကျွန်တော်ဆောင်နေတဲ့ရင်းနေတာပေါ့နော်။အာကျွန်တော်ဆိုကြတော့ဒါကျွန်မတို့ပွဲပွားပြီးတော့ဆောင်နေဆိုတော့လာပြီးတော့လည်းဝင်းရံဖြစ်တယ်။နောက်ပြီးတော့မယုံထိတ်နေရကြတော့လည်းဒီလက်လူတူမဆိုတဲ့စီးပွဲမှာအစူရိုက်ခဲ့ကြတာဆိုတော့လေဟိုညီမရေလို့ပဲတော်လေးနဲ့ခင်ပါတဲ့အပြင်ပါလေ။အာနောက်လာပြီးတော့အားပေးကြတာ။ဒီနေ့ကျွန်တော်ဘယ်လိုတို့လဲဆိုတော့ဒီနေ့တို့ဆိုလို့ရှိရင်လည်းညီမအရင်သဘောကျတဲ့မိသားတယောက်ပေါ့နော်။သူ့ကိုညီမဟိုးရင်ထဲကလည်းသဘောကျရဲ့။အာဆရာမို့ဆိုလို့ရှိရင်လည်းအခုနဲ့မိတ်ဆက်ပေးဖို့ရပေါ့နော်။အဲ့တော့ဒီနေ့ကြလို့ရှင်ဗောကိုလေအာသူနဲ့ကြည့်ပြီးပြီးတော့ရိုက်နိုင်ရမယ်ရိုက်ရမယ်ဆိုရယ်စိတ်ခင်စားချက်လေးတွေကအများကြီးပေါ်လာပါတယ်ဟုတ်ကဲ့ဟုတ်ပါတော့အာခုနေတော့ညီမရဲ့တက်ဆုံးမင်းသားလို့ပြောလို့ရပါတယ်ဟုတ်ခုမုန်းတော်များတော့ကြိုက်ပါရဲ့အခုကကျတော့ဘယ်လိုပဲတည်ဥဆောင်တည်ဥဆောင်ပေါ့နော်အာသူကဒီစက်ကောင်ပေါ်မှာအများကြီးစဉ်းမျောပြီးတော့တည်ဥဆောင်တဲ့အခါကျတော့အကြိုက်ဆုံးရဲ့ဆိုတာလည်းပေါ့အားလုံးကိုကြိုက်တယ်လို့ပြောလို့ရပါတယ်ရှင့်အာလူရှိခိုင်းဖို့တလမ်းဖို့ခွင့်ရကြတာအတီကျွမ်းနဲ့လဲဆိုင်တယ်ခါကြလို့ရှိရင်မိတ်ပေါ့နော်ညီမကကြတော့ခါကြလို့ရှိရင်အတိရလည်းရှိရခါကြကိုကရင်ရောမိတ်ဖြစ်ဖြစ်တာမျိုးလေးလည်းရှိရောပေါ့နော်ခုကလန်းတဲ့ဟာမျိုးလေးအချိန်ကျတော့လေအာကိုကခုနှစ်သိမ့်မလိုက်မဖက်တဲ့ကာရိုက်တာမျိုးလေးဖြစ်နေလို့မရဖြစ်တာမျိုးလေးလည်းရှိရဲ့တိတ်နေရမရခဲ့တဲ့ဟာမျိုးလေးဆိုလို့ရှိရင်လည်းညိတာမျိုးလေးတော့ရှိရပေါ့နော်အာကိုအတွက်တကယ်ကိုအခွင့်အရေးပေးလာပြီးတော့အာလောက်ွက်ရှိမယ်လောက်ခွင့်ရမယ်ဆိုလို့ရှိရင်တော့ရွေးချယ်ပြီးတော့ရပ်ထွေသွားပါပါရှင်အဲ့လိုမျိုးကတော့ခွဲခြားထားရလို့မရှိပါဘူးအကုန်လုံးကတော့တိဥ္စာအကုန်လုံးကမင်းသားမင်းသမီးတွေပါပဲပေါ့နော်အာဒီဇလန်တွေမင်းသားမင်းသမီးကိုရရှိကိုင်းမင်းသားမင်းသမီးအဲ့လိုမျိုးတော့တန်မရှိပါဘူးအခုကဘာဖြစ်လို့လဲဆိုတော့အကုန်လုံးရဲ့စီးပွားရေးနယ်ပယ်ကိုပြန်ပြီးကြည့်ရမယ်ဆိုလို့ရှိရင် City Trade ယူတာမှာပေါ့အကုန်လုံးပြန်ပြီးရိုက်လာကြပြီဆိုတော့ City Trade ခက်လို့အောင်ပြောလို့ရရပေါ့နော်ညီမတို့ကအဲ့လိုမျိုးခွဲခြားထားမျိုးလေးရတော့မရှိဘူးတော့ချင်ပါရဲ့ရှင့်ဘယ်လိုမျိုးခွဲခြားစိတ်နဲ့သွားရမလဲဆိုလို့ရှိရင် City Trade ကြတော့လေဒါ City Trade ပုံစံမျိုးခက်ခဲရုပ်ရှင်ကားကြီးကကြောင့်ရက်အတူအတွင်းမှာရိုက်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကိုကမဆက်ခင်တည်းကဒီဇလန်ဘက်မှာပို့ပြီးတော့တနက်တနေနဲ့စီးမျောလို့ရအောင်ပေါ့နော်အာဇညွန်းတို့တခြားလေးရောဖတ်ထားမယ်ဒီ DNA ရဲ့အကျိုးကကိုယ့်ရဲ့ character ကိုပေါ့နော်ပို့ပြီးတော့ဝင်နိုင်အောင်ကြိုးစားရမယ်လို့ကတော့ထင်ပါတယ်ရှင့်အစိုက်လိုချစ်ဇလန်တွဲလေးရတာဒီ25ရက်နေ့ပေါ့နော်ဇူလိုင်25ဆိုလို့ရှိရင်စပြပါပြီဒီနေ့စပြမှာပေါ့နော်အာအပိတ်ကြမအောင်လို့ပြောချင်ပါတယ်အဲ့ဇလန်တွဲမှာဆိုလို့ရှိရင်လည်းသူ့ကိုမီနေဂျာမဟုတ်တဲ့ပေါ့နော်ကာရက်တာမျိုးလေးနဲ့ပဲနေရမှာပါအရင်တော့ဆိုလို့ရှိရင်သူတို့ကဒီ fancy drama တွေပြီးတော့ဒီ romance drama တွေမရိုက်ခဲ့ရတာများရဲ့ပေါ့ဒါပေမဲ့အဲ့လောက်နဲ့ကွာလေတိတ်ပြီးအားမရတော့ဘူးပရိသတ်ကြီးကိုဟာဒီချက်ပို့ပြီးတော့လည်းလုတ်ပြချင်တယ်ပရိသတ်ချင်တယ်ကိုလည်းပို့ရောက်ချင်တယ်ပေါ့နော်ဟိုကိုကပို့ပြီးတော့တယောက်ဆောင်ပြနိုင်တယ်ဆိုတာကိုစူးစမ်းကြည့်သိတယ်ရပြီတော့ဘာကြီးတက်လာတာပေါ့အဲ့လိုဖြစ်လာတဲ့အချိန်မှာဒီလိုမျိုးစိတ်လိုချစ်ဆိုရယ်ဇလန်တွဲလေးမှာတယောက်ဆောင်ဖို့လည်းဟိုကန့်လန့်ခံရတယ်ပေါ့နော်အဲ့အတွက်လည်းတခြားနေဖို့ပေါ့ခုမှရန်စွဲရှိတော့စူးစမ်းပြီးတော့ပေါ့တယောက်ဆောင်ထားပါတယ်ဆိုဟုတ်ကဲ့ဘလို့မဲ့ဟိုလိုမျိုးကြီးပေါ့လောင်တာမျိုးတော့မဟုတ်ဘူးပေါ့မိသားစုထွက်မှာပါပဲအချစ်ထွက်မှာပုံစံမျိုးလေးပါမယ်ပြီးတော့သုံးဖွဲ့ဆိုင်ဇလန်ပုံစံမျိုးလေးပါဟုတ်ကဲ့ပေါ့ပရိသတ်ကြီးကပေါ့နော်ရှိမယ်ဆိုလို့ရှိရင်တော့တိမာကအရင်ကားကြီးတော့ဆိုသူကတစ်စီအတော့ပေါ့နော်ဘယ်နဲ့လေးစွာတယ်သွက်တယ်အဲ့လိုပုံစံမျိုးလေးနဲ့ပဲတယောက်ဆောင်ထားတာများရဲ့ပေါ့အခုဒီကမ်းမှာကျတော့လုံးဝကိုချိန်ချက်ကိုပုံစံကိုလုံးဝပြောင်းထားတယ်လုံးဝအနေအေးရဲ့မိကလေးအမြဲတမ်းအားငယ်တဲ့မိကလေးပေါ့နော်အရင်တော့ဆော့ဆွာနဲ့ပြောနေကြမိကလေးကနေပြီးတော့အဲ့လိုအားငယ်တဲ့မိကလေးပုံစံမျိုးလေးနဲ့တယောက်ဆောင်ထားပါတယ်ဟိုပိုင်းတက်ကနေစပြီးတော့စသိမ်းသွားတဲ့အချီကိုပေါ့နော်မငိုရတဲ့ဆင်းဆိုတာမျိုးကိုမရှိလောက်ရတဲ့အချီကိုပေါ့အဲ့လိုဂျင်မကြီးနဲ့ခံစားပြီးတော့တေးဥဆောင်ထားတာပါဟုတ်ကဲ့ပြည့်ထမ်းမှာပုံစံမျိုးပါရှင့်ဒါကိုရိုက်ထားတဲ့ဇလန်းမို့ကိုအရန်ကောင်းတယ်ဆိုပြီးညွှန်ပြတော့မဟုတ်ပေါ့နော်အာညီမတို့ဒီဟာကိုစရရမယ်ဆိုပြီးတော့ဇညိုးစပြရတဲ့အချိန်မှာပရိသတ်တယောက်အနေနဲ့ပဲဒီဇလန်းကိုစပြီးတော့ဖက်ကြည့်ရယ်ဖက်လိုက်တဲ့အခါမှာကိုလည်းခံစားသက်တာပေါ့နော်ဒီဇလန်းကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဆိုတာကိုသိရယ်ဒါပေမဲ့ဖက်လိုက်တဲ့အချိန်မှာဟိုလုံးချိုးစင်းနေမှာဆိုလို့ရှိရင်ရှင်နေကိုညှိနေပြီးညှိကြအောင်ပေါ့နော်အဲ့လိုဖြစ်ရတဲ့စင်းညီမျိုးကိုတွေ့ရတာမျိုးလေးရှိရဲကိုကိုယ်ပြန်ပြီးတော့တည်ဆောင်ရတဲ့အခါမှာလည်းပေါ့နော်ကိုစညိုးကိုဖတ်တုံးကခံစားခဲ့ရတယ်လို့မျိုးပေါ့ပရိသတ်ကြီးကိုလည်းလိုက်ပြီးတော့ကောကငွေငူတို့လို့ကိုပြောရင်ပြောတို့လို့ပေါ့အဲ့ပြီးတော့ခံစားတော့ရအောင်လို့ပေါ့အကောင်းဆုံးတော့စူးစမ်းထားပါတယ်ပြည်သက်ကြီးကဖန်သားပြင်ပေါ်ကနေကြည့်ရှုရဲ့ခါကြလို့ရှိရင်တော့အတင်းသက်ပြွေးမယ်လို့တော့ထင်ပါတယ်ခမ်းမီတရားကျတော့ခဏခဏလုပ်ဖြစ်တာမျိုးလေးရှိရဲ့ညီမတို့ဒီ core box ပြွေးရနေတယ်လုပ်ဖြစ်တာမျိုးလေးလည်းရှိရဲ့ဆိုတော့လေဒါမှမဟုတ်တခြားဒီ commercial တွေကနေပြီးလုပ်ပေးတဲ့ခမ်းမီတွေမျိုးလေးဆိုလို့ရှိရင်လည်းပွက်တက်ပေးခဲ့တာမျိုးလေးရောရှိပါတယ်အရန်လက်ကြောက်ကောင်းပါတယ်ကိုယ့်ရဲ့ပြည်သက်တွေနဲ့မတွေ့ရကြတဲ့ပြည်သက်တွေလည်းပေါ့နော်ဆို
ူယုံလေးနဲ့စူးစူးယုံယုံနဲ့တွေ့ရတာဆိုတော့လေဟုတ်ကဲ့ပြောကောင်းပါတယ်ရှင်ဟုတ်ကဲ့ပါဟာဒီစိတ်လိုချစ်စကားလေးရေပေါ့နော် family favorite show လေးကို29ရက်နေ့ကြာလို့ရှင်လောက်ဖို့ရှိပါတယ်လို့တူတူရဲ့ page မှာလည်းကြီးညာပေးဖို့ရှိပါတယ်ရှင်အဲ့ဒီဇလန်တွေလေးကိုကြည့်ရတာကြည့်ရပါလိမ့်မယ်ဇလန်တွေမှာကြာကိုမချစ်တဲ့သူနဲ့ပေါ့နော်ကိုမချစ်သွားပြီးတော့ချစ်ပြီးတဲ့အခါပြီးတော့ကိုမိကလေးရဲ့တော့ပေါ့နော်ပုံမှန်ယူစရာလေးတွေလည်းအများကြီးတော့ရှိပါတယ်အဓိကတော့ဘယ်လိုပြောမလဲမချေမူမွားရဲ့ခါကြလို့ရှင်ပေါ့နော်အိမ်အောင်ပြုတ်ဖို့အတွက်ကိုအမြန်ပေါ့နော်မစင်းစားပဲနဲ့မရွေးချယ်တဲ့မူတင်းချာလေးနဲ့ရွေးချယ်တဲ့နဲ့ဆိုတော့အကြောင်းမျိုးလေးတွေကိုလည်းဟိုပြသွားလေးတော့ပါပါတယ်ညီမဒီကားရဲ့မှာဆိုလို့ရှိရင်ကိုအလောတကြီးနဲ့ပေါ့နော်အိမ်အောင်ပြုတ်ဖို့စဉ်းစားလိုက်တဲ့အခါမှာနောက်ပိုင်းကျတော့အရန်နှိမ့်ဆက်ခံရတာပေါ့အဲ့လိုပုံစံမျိုးလေးအနေနဲ့တရားဆောင်ထားပါတယ်ရှင်အဲ့လိုမျိုးပေါ့နော်အရန်ကြီးကိုစိတ်ညစ်ဖို့ကောင်းတဲ့အချက်မျိုးတွေတော့မကြုံမှုခဲ့ဘူးအချစ်ဆိုတာကြတော့ပေါ့လေလို့အသက်ရွယ်ပေါ်မူတည်ပြီးတော့အချစ်ကပြောင်းလဲနေတယ်လို့တော့ထင်ပါတယ်ဆက်ကြော်တဲ့အရွယ်တုန်းကအချစ်ကတော့ကလေးဆန္ဒပေါ့နော်ကိုကပူကြခြင်းနဲ့အနိုင်ယူခြင်းနဲ့ဟိုဒါပေမဲ့ဒီလိုအသက်ရွယ်ပေါ့နော်ဒီ20ကျော်ပေါ့30နာကတ်လာတဲ့အချိန်မှာကြတော့ကိုယ့်အချစ်ကလေဟိုကိုကဒီဘက်တစ်ဖက်ကလုံခြုံနေတော့ပေါ့နော်တစ်ဖက်လူကကိုယ့်ရဲ့ချစ်သူကကိုယ့်ပတ္တနာကဘယ်လိုမျိုးလဲဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေမလဲသူ့အတွက်ဘာလုပ်ပေးရမလဲသူ့အတွက်ဘယ်လိုမျိုးနေပြလို့ရှိရင်သူ့တကောကောင်းမလဲကိုယ့်တကောကောင်းမလဲပေါ့နော်အဲ့လိုအပေးယူမြတ်မြတ်လေးနဲ့ပဲပေါ့ဆက်ပြီးတော့ချက်သွားချင်ပါတယ်ဟုတ်ကဲ့အားကတော့ချက်ပြည့်သူဆိုလို့ရှိရင်တော့သိပါပါအရင်ပြန်မှန်ပါတယ်ကိုယ့်အတွက်အစိတ်တော့ဖြစ်စေမဲ့အချက်မျိုးဆိုလို့ရှိရင်တော့လည်းပဲချက်ကမရွေးချယ်သင့်ဘူးစောစစ်စစ်လက်လွတ်လိုက်ရတယ်လို့ထင်ပါတယ်ရှင့်